전화 후 아로예 아우예무 We are one, we are Myanmar. ခွန်ရရဲ့ဒုတိယမြောက် music video album ဖြစ်တဲ့ chip ပြီးသားပါကို February 4ရက်နေ့က OK Hotel မှာထပ်မံမိတ်ဆက်လိုက်ပါတယ်။ဒီ album မှာတော့တစ်နှစ်ကျော်ကြာအချိန်ယူပြင်ဆင်ထားတဲ့သချင်း၁၂ပုတ်ပါဝင်ပြီးရွှေကျော်ကျော်၊ဇဝါ၊ဆိုလင်၊မိုးမိုး၊တိုင်းလဆုနဲ့မိုင်းအပြင်ခွန်ရဒီကိုတိုင်ရေးသချင်းလည်းပါဝင်ပါတယ်။ဒါအပြင်ခွန်ရဒီနဲ့အတူခါရာ၊ပိုင်နဂွန်၊အလင်းရောင်၊မြင့်မြတ်စတဲ့တရုတ်ဆောင်အများစားကလည်းပါဝင်အားဖြစ်ပေးထားတာဖြစ်ပါတယ်။ဒီ album နဲ့ပတ်သက်လို့ထွန်းရည်ကတော့ပထမထွက်ထားတဲ့အဖြစ်များစွာနဲ့ music video လိုပဲသချင်းတွေကိုအားပေးစေချင်တယ်လို့ဆိုပါတယ်။ဒီ album promotion ရဲ့အစီအစဉ်တွေကိုလည်းအခုလိုပဲဖိတ်ခေါ်ခဲ့ပါသေးတယ်။နှစ်ပုတ်ပါပါတယ် promotion ပွဲနေရာကတော့နှစ်လပိုင်း17ရက်နေ့လေးစံတာပြင်မဲ့မှာညနေပိုင်း3နာရီကနေ9နာရီတိပေါ့နော်ဒီနေ့အတူတူအမှုပညာရှင်များစွာကလက်မှတ်ရေးထိုးတဲ့ချင်းတွေဖျော်ပြမယ်ပြီးလို့ရှိရင်ခွေတခွေဝယ်တိုင်းပေါ့နော်ဘလာမပါကန်ဆမ်းမဲ့ဒီလည်းထည့်ထားရယ်ပြီးလို့ရှိရင်ဂိမ်းအစီအစဉ်တွေလည်းထည့်ထားပါတယ်ဟုတ်ခွေတက်ကြီးကိုလာခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင့်ချစ်ပေးသားပါခွေလေးကိုဟိုအားပေးကြပါလို့ပြောချင်ပါတယ်ပထမအချက်များစွာကိုခွေလေးကနေဒီအားပေးရပေးတက်ကြီးရယ်ကျေးဇူးအများကြီးတင်ပါတယ်ဒီခွေလေးမှလည်းဒီအတတ်နိုင်ဆုံးဟိုဒီခူစွမ်းညာစွာရှိလောက်တက်နိုင်ဆုံးလေကျူစားထားပါတယ်။အကောင်းဆုံးနဲ့တရုပ်ဆောင်လာပါတယ်လို့ပြည်တတ်ကြီးခွေလည်းအပေးစီချင်တယ်ပေါ့နော်။ပြီးလို့ရှိရင် promotion ပွဲနေ့မှာလည်းလာရောက်အပေးဖို့လည်းဖိတ်ခေါ်ပါတယ်ရှင်။ကျေးဇူးများကြီးတင်ပါတယ်။ချစ်ပြီးသားပါဆိုတဲ့ထွန်းရည်ဒီရဲ့ဒုတိယမြောက် album အတွက်ပြည်တတ်တွေပုံမအပေးလာမယ်လို့ယုံကြည်သူကတည်ရဆိုးလင့်ပါ။ချစ်ပြီးသားပါ album လေးပေါ့။ပြိတ္တအကြိုက်တွေ့မယ်လို့ကျွန်တော်ထင်ပါတယ်ဟာပထမခွေမှာလည်းသူပြိတ္တရှိပြီတော့ပါဟိုဒီဒုတိယခွေလေးကလည်းသူပြိတ္တကိုပုံမခိုင်းပါစေမဲ့ခွေလေးဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ပြိတ္တလေးလည်းကြိုက်မယ်လို့ယုံကြည်ပါတယ်ဟာကိုပိုင်ဟန်ကိုပိုင်စတိုင်ရှိတဲ့ထွန်းရည်ဒီကိုပြိတ္တအတွက်ပိုစည်းမျောနိုင်အောင်စွမ်းဆောင်နိုင်မယ်လို့ထုတ်လို့သူကိုမောင်မောင်တန်းကလည်းထောက်ခံခဲ့ပါတယ်သူဟန်ရောဘာရောကိုပိုင်းစတိုင်ကိုဟန်တခုရှိရပါတော့သူပထမခွေကလေးကဘာလို့ပြောအောင်မရရဲဆိုတော့ပေါ့နော်ပြိသက်ကြတော့ရောက်မလို့ထင်တယ်ဘာဖြစ်လို့ဆိုတော့ MDD ကိုသူတိချာရိုက်ထားတယ်ဆိုအပြင်ကိုတရုတ်ဆောင်နဲ့တော်ကောင်းတဲ့လို့မြင်ပါတယ်ဒီတော့တရုတ်ဆောင်ကသင်တဲ့ကိုနှစ်ပြီးမှတရုတ်ဆောင်နိုင်တယ်သူရဲ့ဒီ MDD ကိုကြည့်တဲ့အချိန်မှာဒီသင်းကိုအများကြီးပန့်ပိုးနိုင်တယ်သင်းနဲ့ပို့ပြီးမှအရေးတက်သွားတာပေါ့အဲဒီသင်းတွေတော့ပြိသက်ကြဒီအခုဒီနေပါတော့ပြန်နိုင်လိမ့်မယ်လို့ပြောနေပါတယ်အဲဟုတ်ကဲ့